ကျမတော်မူပါစတူတော်မောင်ရေခင်မီသူတိုင်းအွန်လိုင်းတွင်ဈေးဝယ်ကြသည်တဲ့ကိုဘက်ဝင်ကျင်မှာလဲအွန်လိုင်းမှာဈေးဝယ်တဲ့သူအွန်လိုင်းမှာဈေးရောက်တဲ့သူတွေတစားနဲ့တစားများပြားလာတယ်ဘာပကြီးဒီအင်းကြီးကလေးကိုတမီအွန်လိုင်းကဝယ်ထားတာလေကျွန်တော်တူလေးကလည်းအွန်လိုင်းမှာဈေးရောက်နေတာပေါ့အွန်လိုင်းကနေအိမ်နိုင်ရာရောက်ပို့ပြီးတော့လူသက်တာတာပေါ့ဆိုတာမျိုးတွေကြားသိလာရတယ်အွန်လိုင်းရှော့ပင်းကလူကြားထဲမှာအချိန်ဟုန်ပြင်းပြင်းနဲ့ထိုးပေါက်စီးဝင်လာတယ်အထူးသဖြင့်လူငယ်ပိုင်းတွေကပို့ပြီးစိတ်ဝင်စားကြတယ်နိုင်ငံတကာမှာတော့အွန်လိုင်းကနေဈေးရောက်ချတဲ့စနစ်ဟာ1990လောက်ကတည်းကတွင်တွင်ကြဲကြဲရှိနေခဲ့တာပါငါတို့မြန်မာနိုင်ငံမှာတော့2015ခုနှစ်နောက်ပိုင်းမှာလူသိများတွင်ကြဲလာခဲ့တာပါခုဆိုရင်ငါတို့နိုင်ငံမှာလည်းအွန်လိုင်းရှော့ပင်းဟာအကောင်းမောင်းတန်ဖြစ်လာတဲ့အနေအထားမျိုးရှိလာပြီးလူသုံးကုန်ပစ္စည်းရောင်းချတဲ့ဆိုင်တွေတော်တော်များများကလည်းအွန်လိုင်းပေါ်တက်ပြီးတွဲရောင်းရင်ပိုပြီးအလန့်ကျလာတာကိုသိမြင်လာကြတဲ့အတွက်အွန်လိုင်းရှော့ပင်းဟာရေပန်းစားလာခဲ့ပါတယ်အွန်လိုင်းရှော့ပင်းမှာဈေးဝယ်တဲ့အခါအချိန်ကုန်တက်တာရယ်လူလည်းမပင်ပန်းဘူးအွန်လိုင်းပေါ်မှာကုန်ပစ္စည်းအမျိုးအစားတွေရဲ့ဓာတ်ပုံတွေနဲ့ဈေးနှုန်းတွေပါတွဲတင်ထားတဲ့အတွက်ကိုယ်တိုင်ဈေးဝယ်ထွက်နေရတယ်လို့ခံစားရပြီးအိမ်နိုင်ရာရောက်ပို့ပြီးတဲ့အတွက်လည်းဈေးဝယ်ဖို့အချိန်မပေးနိုင်သူတွေတော်တော်အဆင်ပြေကြပါတယ်အဆင်မပြေတာတချို့လည်းရှိပါတယ်ဒါကတော့မှန်မှန်ကန်ကန်လုံမစားသူအယောင်ဈေးတဲ့တချို့ကြောင့်ပါကုန်ပစ္စည်းကိုဈေးအဆမတန်တင်ထားတာမှာယူလိုက်တဲ့ပစ္စည်းနဲ့လာပို့တဲ့ပစ္စည်းအရေအသွေးကွာဟနေတာငွေလွှဲပြီးနောက်ပိုင်းကုန်ပစ္စည်းလာမပို့တာလာပို့ပေမဲ့လည်းအချိန်ကျန့်ကြာနေတာမျိုးတွေပေါ့အခုနောက်ပိုင်းမှန်မှန်ကန်ကန်လုံမစားတဲ့တနက်စားဈေးတွေကများလာတာကြောင့် online shopping ကိုလူတွေအယုံကြည်မဲ့လာတာမျိုးလည်းကြုံနေရပါတယ်။ဒါမှန်လူသုံးကုန်ပစ္စည်းအတုအပကိုလိန်ရောင်းခဲ့ရင်အနေရမရှိပေမဲ့ FDA ရဲ့ခွင့်ပြုချက်မယူထားတဲ့လူကိုအနေရဖြစ်စေနိုင်တဲ့အလှကုန်နဲ့ဆေးဝါးပစ္စည်းတွေကိုရောင်းချရင်တော့ဘေးထွက်ဆိုးကျိုးတွေကအများကြီးရှိသွားပါပြီ။ခက်တာကအွန်လိုင်းရှော့ပင်းမှာမှန်မှန်ကန်ကန်လုံမစားတဲ့အယောင်ဈေးတွေကိုအရေးယူဖို့နည်းဥပဒေကငါတို့နိုင်ငံမှာမရှိသေးပါဘူး။အထူးသဖြင့်အွန်လိုင်းရှော့ပင်းနဲ့သက်ဆိုင်တဲ့ digital နည်းဥပဒေပေါ့။နောက်ပြီးအွန်လိုင်းရှော့ပင်းအတွက် license လဲစီပင်မှာမရှိသေးပါဘူး။မရေးဆွဲရသေးပါဘူး။ဒီတော့အခွန်ကောက်ဖို့အတွက်ကလည်းအဆင်မပြေသေးပါဘူး။အွန်လိုင်းရှော့ပင်းမှာလည်းတကယ့်ကိုစီးပွားပြစ်လုတ်ကင်နေကြတဲ့လုပ်ငန်းရှင်ကြီးတွေရှိတယ်လို့ဒပိုင်းတနိုင်မိသားစုစီးပွားရေးပုံစံလုတ်ကင်နေကြတဲ့သူတွေလည်းရှိတဲ့အတွက်ခွန်ကောက်ခံမှုရှိလာရင်လည်းလုပ်ငန်းပေါ်လိုက်ပြီးတီးခြားကောက်ခံမှုလိုပါတယ်လုပ်ငန်းလိုက်စင်ချပေးပြီးမှမှန်မှန်ကန်ကန်မယောင်းချတဲ့ဈေးတွေကိုအရေးယူလို့ရပါမယ်နိုင်ငံတကာမှာတော့အွန်လိုင်းရှော့ပင်းအတွက်လိုက်စင်တွေနည်းဥပဒေတွေတသက်မှတ်မှတ်ရှိပါတယ်အောက်တိုဘာ17ရက်မှာကျင်းပခဲ့တဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်မှာစီမံကိန်းနဲ့ဗန္ဓာရေးဝန်ကြီးကတရားဝင်လိုက်စင်မရှိပဲစားတော့ကုန်အလှကုန်နဲ့ဈေးဝါတွေကိုအွန်လိုင်းကနေရောင်းချနေတာကိုအရေးယူမယ်လို့ပြောသွားခဲ့ပါတယ်။ဒီကြေညာချက်ဟာလွဲချော်နေတယ်လို့အဖပြောကြင်ပါတယ်ကွယ်။အွန်လိုင်းမှာရောင်းချနေတဲ့အယောင်ဈေးတွေအတွက်လိုင်စင်နဲ့နီးဥပဒေတတ်မှတ်ရေးဆွဲချထားပေးပြီးမှလိုင်စင်မရှိဘဲရောင်းချရင်အရေးယူမယ်လို့ပြောတာဟာတဘာဝကြပါတယ်။စီပင်မှာအွန်လိုင်းရှော့ပင်းအတွက်လိုင်စင်တတ်မှတ်ချထားပေးတာမရှိသေးပါဘူး။နီးဥပဒေလည်းမရေးဆွဲရသေးပါဘူး။ဒါကိုအရင်လုံဆောင်စေချင်ပါတယ်။နိုင်ငံတော်အတွက်အခွန်ငွေလည်းနစ်နာတယ်လို့ဗန္ဓာရေးဝန်ကြီးကချပြပါတယ်အခွန်ဆိုတဲ့ဝေါ်ဟာရာကြီးနဲ့လည်းဖွံ့ဖြိုးဆဲအဆင့်သာရှိသေးတဲ့ digital စီးပွားရေးစနစ်ကိုဖျက်ဆီးပစ်လိုက်မှာကိုလည်းစိုးရိမ်မိပါတယ် Facebook ပေါ်မှာလဲပတ်နေတဲ့ online shopping တွေရဲ့ငွေကြေးပမာဏကိုအကဲဖြတ်ဖို့ဆိုတာမလွယ်ကူတဲ့အနေထားပါဒီအနေထားမှာအခွန်ကောက်ခံဖို့ဆိုတာကလည်းလုံးဝနှီးပါမဖြစ်နိုင်သေးပါဘူးကောက်ခံခဲ့ရင်လည်းစနစ်တကျရှိနိုင်မှာမဟုတ်ပါဘူးဒါကြောင့် license နဲ့နှီးဥပဒေရေးဆွဲဖို့သာပထမအဆုံးဖြတ်ရပါလိမ့်မယ်လိုက်စင်မရှိတဲ့သူတွေကိုအရေးယူမယ်ဆိုရင်လည်းဘယ်လိုပုံစံနဲ့အရေးယူမလဲဘယ်လိုပုံစံနဲ့တရားဝင်ဖြစ်အောင်လှောက်ဆောင်ပေးမလဲဆိုတာကိုလည်းစဉ်းစားထားသင့်ပါတယ်မြန်မာနိုင်ငံမှာအင်တာနက်အသုံးပြုသူတန်း30ဒီပါရှိနေပြီလို့သိရပါတယ်အဲ့ဒီမှာမှ Facebook အသုံးပြုနေတဲ့သူက70တန်းကျော်ရောက်နေပြီလို့စစ်တမ်းတွေအရသိရပါတယ် online shopping ရောင်းချနေတဲ့သူအများစုဟာ Facebook ကနေတဆင့်ကြော်ညာရောင်းချနေကြတာပါwebsite တွေတီထောင်ပြီးမှစနစ်တကျရောင်းချနေသူတွေမဟုတ်တဲ့အတွက်အရေးယူမယ်ဆိုရင်အခက်အခဲတွေအများကြီးနဲ့ရင်ဆိုင်ရမှာပါ။နီးဥပဒေအရင်ပြဋ္ဌာန်းပြီးပါမှအရေးယူရင်အဆင်ပြေပါလိမ့်မယ်။ဒါဆိုရင်စားသုံးသူတွေဘက်ကအခွင့်အရေးကိုလည်းကာကွယ်ပေးဖို့လွယ်ကူသွားပါလိမ့်မယ်။ online shopping အတွက်နီးဥပဒေမတတ်မတ်ရသေးပေမဲ့စားသုံးသူအကာအကွယ်ပေးရေးဥပဒေမှာတော့တတ်တတ်မတ်မတ်ရှိပြီးသားပါ။စားသုံးသူအကာအကွယ်ပေးရေးဥပဒေပုံမှန်ဆက်လေးမှာစီးပွားရေးလုပ်ငန်းရှင်တွေဘက်ကဥပဒေပြဋ္ဌာန်းပါအချက်တစ်ခုခုကိုချိုးဖောက်ခဲ့ကြောင်းပြစ်မှုထင်ရှားရင်ထောင်ဒဏ်3နှစ်ဖြစ်စေကျက်350တဲ့မပူတဲ့ဒဏ်ငွေဖြစ်စေဒဏ်2ရက်လုံးဖြစ်စေကြခံရမယ်လို့ပါရှိပါတယ်ဒီတော့အစိုးရအနေနဲ့အခွန်အတွက်နဲ့တသက်ကန့်သက်ချက်တွေမလုပ်စေချင်ပါဘူး online shopping ကိုဘယ်နိုင်ငံမှာမှလည်းကန့်သက်ချက်တွေလုပ်မထားကြောင်းကန့်သက်ထားတာထက်ထိန်းချောင်းလမ်းညွန်တာကပိုပြီးထိရောက်အောင်မြင်လိမ့်မယ်ဆိုတဲ့အကြောင်းပညာရှင်တွေကလည်းထောက်ပြထားပါတယ်လို့အကြံပေးရင်းဒီတစ်ပတ်အတွက်ညီကုန်းချုပ်လိုက်ပြစေငါတူမင်းလဲအရင်ငါးစီစာပြန်မှာချစ်လက်စွာသောမင်းရဲ့အဖစန်နီဦး